要赔赔赔要钱的，奶奶妈妈不干嘛？我讲我赔赔做，我唔买。讲侬赔赔，哥哥来赔赔，做来赔赔。妈妈要啊。哎，我晓得，我晓得。阿龙明老啊。今天一路生意都生意往洋里边嘛，比特别潮在那边。哥啊，在上那也泥地少咯，在上那也嘛，这边没没也没没。没有，看到我没？生意里拉回来吧。哦，第三样嘞，起码嘛，当季没有这个，啊，土鸡子嘞，是啊，啥，就那个标标嘞，不喏。哦，哎 ，lucky draw 呗。不然呢 ，lucky draw， 不然呢，比那上辈没不然呢，要 share share 的，有啥的哦？一路背嘛，事业挺有钱的，阿龙 share 了几件了，地主里了来打吧。哦，我别事业钱呢，标标没来个嘞。嘿，有几样是的。嘿，这是刚买买样，百姓是有钱多啊。嘿嘿，到到到底了。ပါလာပါမင်္ဂလာပါရှင်ဒါတော့စိတ်နှမ်းတော့ရယ်ပိုင်ရှင်မှာပါအဲ့တော့စိတ်နှမ်းတော့ဆိုင်မှာဝယ်မယ်ဆိုရင်ပိုင်ရှင်ရှိရဲ့ချင်တို့လိုမှန်းမိလာတတ်ဖို့လိုတယ်ပိုင်ရှင်လိုစိတ်တဲ့အဲ့လိုလူကြီးဆက်ဆံရေးလို့ကြံတယ်အဲ့ဒါလေးပြပေးတော့အခုတစားနိုင်အတွက်လေးကွာပရိုမိုးရှင်းလေးလေရှင်တော့ဒီဇိုင်းတက်တယ်လေအများကြီးအများကြီးရောက်ကြည့်ရယ်ဆိုတော့တွေ့ပြီအဲ့ဒီဒီဘယ်ဘ
ဟိုကခတ်တယ်နော်သူကအရေးသွေးလက်ပိုကောင်းတယ်ကောင်းတယ်နော်အဲ့ဒါကြောင့်လက်ရာတိတာတယ်နော်ဟုတ်တယ်နေရက်ကိုက်ဖြတ်ထားလိုက်မယ်ငါနောက်ပိုင်းနေမှာမဟုတ်လို့လားအော်အခုတောင်ကြီးမှာတောင်ကြီးရဲ့လူတွေကတင်းကောင်းရှိရပါတော့နော်အာကြောင်းမြရတနာဇေယောင်ပွဲ16ရက်နာဇေယောင်ပွဲဆိုပြီးရှိတယ်အောက်တိုဘာ29ရက်နေ့ပြီးတော့မှာနိုဝင်ဘာ3ရက်နေ့ထိ3ရက်နေ့ထိရှိတယ်အဲ့ဒီပွဲမှာဒီမှာရန်ကုန်မှာရှိတဲ့ပစ္စည်းတွေအကုန်လုံးရန်ကုန်စိုင်ပုံစံတိုင်းကိုတေးချခင်းကျင်းပြီးတော့မှာပုံကြီးထူးခြားတာက discount နဲ့အများကြီးပေးမယ်ပြီးလို့ရှိရင်ကတ်ဆတ်မဲ့ကတ်ဆတ်မဲ့ရှိတယ်အများကြီးပဲအဲ့တော့ကိုကဝယ်ဖို့စဉ်းစားထားရဆိုလို့ရှိရင်ဒီဇေယောင်ပွဲတော့ရက်မှာဘောဝယ်မယ်ဆိုတော့အများကြီးတောင်းတောင်ကြီးရဲ့City Square Shopping Mall မှာလုပ်ပါ City Square Shopping Mall ရဲ့ဒီ promotion area ရှိရခေါ့အဲ့မှာ Century Mall ဈေးရောင်းပွဲဆိုပြီးတော့အထူးလုပ်ပါ6ရက်မောင်ကျန်ကျစရာလေးအဲ့လေးဆို35ဒိန်းလေးရှိ35ပဲ discount လဲဆိုရှင်ဟောင်းဟောင်းဆက်တင်ဒိန်း30လောက်ပဲကြာကြာမှာအဲ့တော့ discount ဆိုလို့ဒီတောင်ကြီးပွဲမှာစိတ်ကြဲတွေအကုန်လုံး 20% discount ရှိတယ်20% discount ရှိရဲ့အပြင်ကို customer တွေရာလည်းရှိသေးတာတော့ customer တွေကိုပြီးရင်တဝါကြီးပြောပြမယ်လောလောဆယ်အရင်ကန်းလာမကြင်ဒီနှက်ဒီနှက်လေးဆိုလို့ရှိရင် तू ကဒီဇိုင်းဒီဇိုင်းလေးလဲကွဲတယ်ပြီးရင်ဒီဟာလေးကြတော့35ကိုရှော့လို့ရှိရင်30နဲ့ရမယ်ဒီဟာလေးကြတော့36တဲ့36တဲ့ကိုရှော့မယ် तू လဲ30နဲ့ပဲပေးမယ်တဲ့အဲ့တော့ဒီနှစ်ခုလေးကတော့ဈေးလေးညရယ်ပေါ့နော်ချစ်စရာလေးပြီးတော့ဒီဇိုင်းလဲမတူဘူးဒီချိန်မှာစိတ်ဝင်မယ်ဆိုလို့ရှိရင် 20% discount ရမယ်ပြီးရော तू ကမြန်မာပွဲတက်ချိတ်တွေလက်ဆောင်ပေးမယ်ပြီးရင်စိန်နှန်းတော်ရဲ့ VIP member card ကိုလည်းလက်ဆောင်ပေးအောင်ပါအားလေးညနေပြင်းနေစွကြည့်ပါအောင်မလိုက်တော့ဘူးမလိုက်လားမလိုက်ပါနဲ့မစိန်နဲ့မလိုက်တဲ့မိန်းကလေးဆိုတာမရှိဘူးเนาะအခုဒီမှာရီဝတ်ထားတဲ့ဆွဲချိုးလေးဆိုရင်ဒါကဘိတ်ပလဲအဖြူလေးတွေဘိတ်ပလဲအဖြူလေးနဲ့စိန်ကိုလည်းသူကဖန်ဆောင်လေးတွေဒီဇိုင်းလေးနဲ့လုပ်ထားတာရမ်းလာအဲ့ဒါလေးဆိုလဲအခုရီကဒါပြတယ်ဆိုတာကအဲကိုလဲဝယ်ရင်းနဲ့ဒါတောင်ကြီးမှာဝယ်ခြင်းနဲ့ customer တွေအတွက်ဒါအစမ်းပြပေးလိုက်တာအခုရီဝတ်ထားတဲ့ဟာလေးတွေထဲမှာစိုက်တာပါလေဆိုရင်မှတ်ထားပြီးရင်ပွဲကိုသွားပြီးတော့ discount နဲ့ယူပြီးဝယ်ပလိုက်တော့ဒါလေးဆိုလို့ရှိရင်စိန်ချိုးလေးလားမသိဘူးเนาะမိုက်ကြည့်ပါအောင်မိုက်ပြပါအောင်ကိုကြီးအဲလှောက်လိုက်တာလှောက်လိုက်တာဒီစိန်ပြက်လေးကသိန်း240ကို190ကျော်ကျော်ပဲကြာတော့မယ်တဲ့ဒီမှာဒီစိန်ပြက်လေးမိုက်ကနေပြပါရင်ဆော့ချိုးလေးလှိုက်တာကိုဘီဘီဒါလေးကြိုက်တယ်သိလားဟာကျန်ဘီဘီနဲ့ဓာရီကပို့လိုက်တာဒါမျိုးကြအရင် heavy ဆိုတော့လူမျိုးဆိုကြလူငယ်ပို့ဆန်းဆိုင်ဘီဘီနဲ့လိုက်တယ်လှားယူယူဒါကြတော့ယူဒါကြတော့ယူဟာကျဒါလေးဆိုဈေးနှုန်းကလည်း10သိန်း15သိန်းလောက်ကစပြီးတော့ရှိတယ်အစားအစာပဲအဲ့လောက်ဆိုရင်တော့လူငယ်တွေလည်းတက်နိုင်တဲ့အမောင်လေးတွေဟာလေးဆို38သိန်းပဲကြတော့မှာတဲ့အရန်လားအရန်လားအရန်တန်တယ်လေညာလေးကတော့အရန်တန်နော်ဘေဘီကခုနပို့လိုက်တယ်ခုနကလည်းပို့လိုက်တယ်ပို့တော့ဆိုဒါပို့ကြိုက်တယ်လို့ဖြစ်သွားဩ90ဆိုတော့ညံများတာပေါ့လေဒီလိုပဲအဲဒါကြောင့်ဒါလေးဝတ်လို့ရတယ်ကိုအလှည့်ရောက်ပြီကိုအလှည့်ရောက်ပြီဒါလေးလည်းဝတ်လို့ကိုလှက်ပါအမဒါလေးဆိုယောက်ျားလေးဝတ်နဲ့လိုက်ဆက်လိုက်တာဟုတ်ဒါလေးတော်တော်လှယောက်ျားလေးတွေလည်းဒီကျဲတော့มาจ้ะมาจ้ะโหมาดูเลยอ่ะอันนี้สออณีอปยาอสังขยันนี่โหลป่ะเนาะอคูอ่ะแม่มาวุฒส่งนี่แหละยังวุฒได้คิดสอแล้วกูวุฒได้อย่างนี้ไลฟ์ป่ะสอยๆไม่ไม่ยาสอยๆๆโมกุตวินแท้สิดดิตัวมาพอเล่ได้อีซีซั่นชื่อเล่ได้อ่ะเข้าตาเล่ได้ตัวหมวยไปได้กูอ่ะเล่รู้ชื่อรู้ชื่อ 5% ป่ะเนาะยาวเนาะ 10% 10% だแม้อคูชวยเซยังตัดติสอนะอมารู้ชวยปอกซีเนี่ยเปลี่ยนตัดไปอ๋อพอเล่ยังแยกยัดตัวได้ยัดตัวได้ยัดตัวได้ดิแล้วจี้ยาမျိုးအဲမကြိုက်ဘူးနည်းနည်းတေးသေးလေးတွေရနေပြီးတော့ဝတ်ချင်တယ်ဆိုလို့ရှင်ပါဒီမှာအသေးဒီဇိုင်းလေးလည်းရှိရဲအစုံပဲဟိုဗရမညာနေလာမြတစ်ဆက်လုံးဟိုမှာတရာအောက်ပဲကြာမှာ
တောင်ကျလူတွေရွှေတယ်လေးသဘောကျဟုတ်တယ်ကြာဘူးလေဒီလည်းကြာဘူးလေတောင်ကျလူတွေရွှေသားကြိုက်တယ်အားစံတော့ဟုတ်တယ်ရွှေလိုင်းတွေကိုကြိုပြီးခန်းစားလို့ရအောင်ဒီမှာကြည့်ကြည့်ရအောင်ဟာဒီမှာကြည့်ပြီးတော့မှာဒါတော့ဝယ်လိုက်လို့ရတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီ6ရက်အတွင်းမှာဝယ်မယ်ဆိုလို့ရှိရင်အမှောက်ဆိုဗလာမပါကန်ဆမ်းမယ်ဆိုတော့တော့သူခုရမယ်အဲပြီးလို့ရှိရင်အဲ့ဗလာမပါကန်ဆမ်းမယ်အပြင်ကိုအာ9သိန်းမိုးဝယ်တိုင်း9သိန်းကိုကုပွန်တစ်စောင်းရအောင်ကုပွန်စောင်းရမယ်အဲ့ကောင်ကကန်ဆမ်းမယ်ကန်ဆမ်းမယ်အဲ့ကောင်ကကြတော့သိန်း300အမြင့်ဆုံးရှိပါတော့နော်သိန်း300အမြင့်ဆုံးရှိရတခြားစုမဲ့တိတိလေးတွေလည်းအဲအများကြီးရှိသေးတယ်အာဒီဗလာမပါကန်ဆမ်းမယ်ကကြတော့သူကပေါချတစ်စောင်းတစ်ချိန်နိုင်ရတယ်အဲ့တော့ကိုကလက်ကောက်၄ခွင်းဝယ်သူလို့ရှိရင်ပေါချအောင်၄စောင်းဖွင့်ပြီးတော့၄ခွင်းနိုင်လို့ရတယ်အဲ့ဆိုလို့ရှိရင်ဟိုပါလေဟိုငကက်ဝယ်လို့ရှိရင်ငကက်တစ်ဖက်စီဝယ်လို့ရလေဝင်းနေတယ်ဆိုအရမ်းမင်းလည်းစာကလေးတော့ဝတ်ပေးပါကလေးတော့ဝတ်ပေးပဲဟုတ်ပါမှာဩဒါကန်ဆမ်းမယ်မပေါ့မထားလေးလားရွှေကျိုးလေးတွေပါတယ်ရွှေကလစ်လည်းပါသေးရနော်ဒါရွှေဆွဲသေးဒီလိုဟာလေးပေါ့မှာနော်ကန်ဆမ်းမယ်တဲ့အပြင်ကိုတခြားလက်ဆောင်ပေးတာတွေလည်းရှိသေးတယ်လို့ဟုတ်တယ်ဟုတ်တယ်အမားတို့ဟို360ပို့အထပ်ဆိုလို့ရှိရင်အမားတို့ဟို jewelry box ပေါ့နော်ဒီ ring လေးဆိုလက်ဝဲနာလေးတိမ်းထားလို့ရတယ် jewelry box လေးပေးမယ်တိမ်း120ဆိုလို့ရှိရင်အမားတို့ Singapore brand DNC လက်ကင်လေးပေါ့နော်အားလေးကိုထပ်မံလက်ဆောင်ပေးပါပါ customer အပြင်ပေါ့နော်အမားတို့ jewelry box လက်ဆောင်ပေးတဲ့ခါကျကောင်မလေးကထောက်ဝယ်ရတော့မှာပေါ့အဲ့လိုပြည့်ပါငန်းကောင်ဆက်ဆွဲသည်တစင်စားအဲ့လိုဒီဒါလေးလေးဝတ်ကြည့်လိုက်မလားနော်လှလိုက်တော့အမပြင်ဘောလုံးလေးကြပွဲတက်လဲပွဲတက်လဲဘူးလို့ရတယ်ဒါလေးဆိုလို့ရှိရင်2023မှာထွက်မဲ့ဒီဇိုင်းအသစ်ဆက်ဆက်လေးတွေ။ဒါခက်စားလာနိုင်တယ်နော်။ဒီလိုအလုံးလေးတွေဆိုလို့ဆွဲတာခက်စားလာနိုင်တယ်။သူက class ဘောလုံးကြ classic ပေါ့နော်။ဘာမှမယိုးပါ။အဲတောင်ကြီးပွဲမှာနော်။ तू ကလေ6ရက်လုံးမှာအဲ6ရက်စလုံးမှာ तू ပထမဆုံးငါဝယ်တဲ့လူရောက်30ပထမဆုံးဝယ်တဲ့ customer ရောက်30ကို cosmetic bag cosmetic bag လက်ဆောင်ပေးမှာအဲ့တော့မြန်မြန်ဆော့ဆော့သွားပြီးတော့ဒါဆော့ဆော့သွားတန်းသွားပြီးတော့တန်းစီရအောင်။အဲ30လည်းဝင်အောင်လေ6ရက်လုံးပေးမှာတရက်တည်းမဟုတ်ဘူး။ဒီလိုနမဲထိုးတာလေးတွေရောတကုံးကိုဘယ်လောက်သားလောက်ရှိလဲညီမလေးဒါလေးမျိုးလေးဆို9ခုသားလောက်ကစားရှိ15သိန်းကျော်လောက်ကစားအဲ့ဒါဆိုလို့ရှိရင်15သိန်းကျော်လောက်ကနေပဲစတာဒါလေးဆိုရင်ကိုယ့်နမဲလက်ကိုဝတ်ချင်တယ်လို့ဆိုအဆင်ပြေကိုယ့်နမဲမဟုတ်လေးတော့ရည်စားနမဲဝတ်ကြတာမဟုတ်ဟုတ်လားဒီမော်ရေမော်ဟိုလိုမဲလူညာရေးလူတွေဆိုလို့ရှိရင်မျိုးဘိုင်နေမြန်မာတန်းနဲ့ baby လို့ချစ်လေးလို့အဲ့လိုမျိုးတဲ့အဲ့ဆိုလို့ရှိရင်ကိုယ်တော့အကျုံးဝင်တယ်အဲ့ဒါကသူ့ရဲ့ technique တွေပေါ့နော် तू ကရင်တော့ကလူပြိုတော့ကသူရည်စားရေအကုန်လုံးသူတမျိုးပဲခေါ်တာဟမ်ဒါတယောက် baby ခေါ်ပြီးတယောက်ချစ်လေးခေါ်တော့နမဲမအောင်ခေါ်ပါဘူးအကုန်လုံး baby ဆိုတော့မှအကုန်လုံး baby ကိုလည်း baby သူလည်း babyမင်းလည်း baby ငါလည်း baby ပြည့်နေအခုတော့ဒီအခြေကိုဒါဆွဲကြတာဟဲ့ဒီဟာမိုက်တယ်ကိုကိုရဒီဒီဇိုင်းကြီးသားလို့အဲဒါလေးကဘလောက်သားရှိရလဲဒီမှာလဲ5ချက်သား5ချက်သား5ချက်သားလောက်ကယောက်ျားကိုတထားရယ်ဝယ်လိုက်5ချက်သားယောက်ျားသလားမဟုတ်အပြင်ဘာလဲဒီကယောက်ျားကိုဆော့ဆော့ဆော့ပါဘာဘလောက်ဆိုတော့တေးကြတယ်တေးကြတယ်လေတရားယောက်ကတော့ဆွတ်မှာပဲနင်ကို baby ကိုရမ်းကြိုက်စိတ်ဆိုးအောင်လုပ်တဲ့နေ့တွေဆိုလို့ရှိရယ်လေဆင်းပေးလိုက်ဆင်းပေးလိုက်မယ်ဘာမှမပြောဘူးအဲ။ဘာလိုက်ရောလဲ။ဆန်းချင်းလေ။အဲ။မရှက်တယ်ငါရှက်တယ်။မရှက်တယ်။ကန်စတာဖြစ်သွားပြီ။အဲ့ဆိုလို့ရှင်ယူဆဆောင်းရွေးထားတဲ့စိတ်နက်ကလေးလှန်ရယူလိုက်မယ်နော်။ Discount 100%။ညတုံးတယ်ပါလိုက်ရိုက်ပါ။စိတ်လို့ရွှေလို့ဆိုတာကကိုက investment အနေနဲ့ဝယ်တာကွာစုဆောင်းတာအဲ့တော့မဟုတ်ဝယ်စားတဲ့လိုမျိုးဝယ်စားတဲ့ဝယ်တဲ့လိုမျိုးကြုံတဲ့နေရာမှာဝယ်လိုက်လို့မရအောင်ယုံကြည်ချက်ခိုင်မာဖို့လိုတယ်။အဲ့တော့စိတ်နှံတော်ဆိုလို့ရှင်သူကအဲနှစ်ပေါင်း28နှစ်ရှိပြီ။ဆိုင်ဝဲပေါင်းဆက်တဆိုင်ရှိတယ်အဲ့တော့ကိုရောင်းချင်တဲ့အချိန်ကိုပြန်ပြီးတော့လဲချင်တဲ့အချိန်မှာဆိုင်ကျန်းတော့အေးစေးပဲလုံးဝစိတ်ချရရတယ်ကိုရဲ့ investment တွေပြောင်းပြောင်းမဆုံးရှုံးသွားဖို့အတွက်ခိုင်မာတဲ့နေရာမှာကိုက investment လုပ်နေတယ်ဘာလို့ကိုကတော့ဟဲ့ဒီဟာလေးနားရသေးဆိုတွေ့ရတဲ့နေရာမှာဝယ်လိုက်ပြီးတော့ကိုပြန်ရောင်းချင်တဲ့အချိန်မှာအဲ့ဆိုင်ကြီးကမရှိတော့ဘူးဆိုလို့ရှင်ဝမ်းမိလေလောလို့မရအောင်အဲ့တော့ယုံကြည်ချက်ခိုင်မာတဲ့ဆိုင်မျိုးမှာရွေးဝယ်တင်ပါတယ်ရန်ကုန်ထိကိုလာပြီးတော့မှလာဝယ်ကြမလို့တော့ဘူးရန်ကုန်ဆိုင်တိုင်းတောင်ကြီးထံရောင်းပြခန်းမှာကောင်တာရီကောင်တာရီနဲ့ဟိုဘယ်လိုမှအသေးစိတ်ဟိုဘာသေးတယ်ဖြစ်တဲ့အဆုံဆုံးလင်းလင်းဆုံဆုံးလင်းလင်းရောင်းချပေးမှာဆိုတော့ဒီတောင်ကြီးတစ်ဆောင်းတိုင်းဘွယ်ကိုလာခဲ့ကြပါလို့ဖိတ်ခေါ်ပါတယ်ကဲအဲ့ဆိုရင်အခုဒီမှာရုပ်လိုချင်တာလေးလည်းရပြီဆိုတော့ပေးခြင်းတဲ့တခင်တွေလည်းအကုန်လုံးပေးပြီးသွားပြီအဲ့တော့တောင်ကြီးဘွယ်မှာအားလုံးပဲကြော်ရှင်ကြပါစေတတပါ